नमो भगवतो अरहतो भगवतो सम्मा अरहतो नमो भगवतो भगवतो अरहतो अरहतो नमो भगवतो अरहतो भगवतो नमो Okay, then the message is sura po no yin the khaw ga a phi a pu so da po Okay, udin no bhikkhunan pin sa wakki nan ni sa pi lo yut ja lo myin ya la de ma yi myin ya u myin ya de bhikkhunan pin sa wakki nan myin ya la twi la de ma yi ai udin ho wa screen mo ma share tha karai twi ya de Okay, udin no yume na. Okay. Phie phie jin yu ja da bo. Khu so ja da bo. Bhikkhunan. Bhikkhunan. Tamma tika po, po ma wa sa ta,
Kamakamando. Ayang kota bekawe, misima pedipeda, kata kekirina utam boga, sekuru kereni, nyana kereni, patamaya, inyaya, bododaya, nivana wadji, Idang ko pana kwe, do pana liya kisa, adi bido ka, adi bido ko, mana bido ka, abie, abiyogo do ko, iye, abiyogo do ko. Ya pisana kala kiti na pisuba dane kana doka udeno dinati yata ha ema deba udeno ayin takhok ga tamatati makin bo no nene pi twa bi so ro khu tamatati makin a chang makin shipa a che ho ma ho weban che te myeso pya bo no အဲ့ဒါသမာတတိမက်ခင်ကိုတဲ့အကျယ်ဖွင့်ပြတယ်မြတ်စွာဘုရားရဲ့စကားတော်ပဲဆိုပြီးတော့ဦးဇင်းတို့အရင်တစ်ခေါက်ကပြောထားတာပေါ့နော်တင်ပါယခုလက်ရှိဓမ္မစကြာတုတ်တရားတော်ထဲမှာတဲ့မက်ခင်၈ပါးကိုခေါင်းစဉ်မြတ်တာတွေ့ရတယ်တဲ့အဲ့ဒီဓမ္မစကြာတရားကိုပထမကစပြီးမြတ်စွာဘုရားဟောတော်မူစဉ်တုန်းကတရားထူးကိုသိမြင်ကြမြင့်ရှင်ကွန်းတင်ညာနဲ့တကဝဗြဟ္မာတွေနဲ့တွေ့ဟာသမာတတိဆိုတ
န်စွာအမှတ်ရပြီးသိတဲ့တတိပဋ္ဌာန်၄ပါးကိုဆိုတယ်လို့သိနားလည်သွားကြပါသလားတဲ့မေးတာပေါ့နော်ကိုမူရာတွေခံစားမှုတွေစိတ်ကူးကြံစီမှုတွေသဘောတရားတွေကိုဖြစ်တိုင်းဖြစ်တိုင်းလိုက်ပြီးမှတ်ရတာကိုသမာတ္တိလို့ခေါ်တယ်တဲ့ဦးဇင်းတို့တရားအထုတ်တဲ့ခါတော့ဒါလည်းဦးဇင်းတို့ဒီကမကြီးတွေဒီဒီလာတော့ဦးဇင်းတို့တောင်းဆိုပါတယ်ဒီကမကြီးတွေနဲ့တူတူလေးဟိုတရားဆောင်ပုံလေးတွေလေဒီမှာဒါဒီတတိနဲ့ပတ်သက်လို့ဦးဇင်းတော်မှာနည်းနည်းမေ့တယ်လို့ဖြစ်ဒါလည်းအဓိပ္ပာယ်ကတော့ဘာလဲဆိုတော့တရားထုတ်တဲ့ပုဂ္ဂိုလ်မှာတတိလွတ်သွားလို့ရှင်အသက်ထွက်တာနဲ့တူတူပဲဆိုတာလေယောဂီအသက်ထွက်ဆိုဦးဇင်းလည်းနောက်ဆုံးဟာလေးပဲမေ့ကြည့်မေ့အသက်ထွက်တာပဲမဟုတ်ဘူးအသက်ထွက်တာပဲပေါ်နေတာပေါ့နော်တတိလွတ်သွားလို့ရှင်ရင်းနဲ့ယောဂီကအသက်ထွက်တာနဲ့တူတူပဲဆရာတော်ကဒါလေးပေါ့နော်ဒါလေးကိုပြောတာပေါ့နော်ဒီမှာကတမအမှတ်ရတာကိုတမတတိလို့ခေါ်တယ်တဲ့အဲ့ဒီဒီကာယဝေဒနာစိတ်တဓမ္မနော်အဲ့ဒီကိုမူရာစတိတွေကိုပွားစေရမည်လို့ခေါ်တဲ့နားလည်သွားကြပါသလားတဲ့အဲ့ဒါစဉ်းစားတရားပဲအဲ့ဒီလိုမသိရင်နားမလည်ရင်တော့ဒီတမ္မာတတိကိုပွားစေရမစွမ်းနိုင်ကြပေဘူးတဲ့အဲ့ဒီတမ္မာတတိမဖြစ်ရင်အရိယာမတ်ဖို့တရားတူကိုမရနိုင်ကြပေဘူးနေဗျာတမ္မာတတိအဓိကကြတာပေါ့နော်တင်ပါဗျာဥစဉ်တော့ဒါကြောင့်မို့โอ้ตัตถาวิริยะตติตติဖြစ်มาปาฏิဆိုတာဖြစ်มาဗောเนาะတမာတိတွေဖြစ်มาปัญญาဆိုတာဖြစ်มาဗောเนาะปัญญาဖြစ်มาအဲ့လိုမျိုးပြောတာကိုဒါကြောင့်သူကအဲ့ဒီတုန်းကတဲ့ဒါသူကအမေးလေးဗောเนาะဆရာတော်ဘုရားကြီးကဥစဉ်တို့ဒီပုဂ္ဂိုလ်၄မျိုးထဲมาလေဟောမြတ်စွာဘုရားဟောတဲ့တရားတော်လေးကိုတလုံးတပါးတကားထားလင်းတပုတ်ဆန့်နာကြားလိုက်ယုံနဲ့တရားသူရသွားကြတဲ့ပုဂ္ဂိုလ်ဆိုတာညာအထက်မြတ်ဆုံးပုဂ္ဂိုလ်ပေါ့နော်အဲ့ဒီပုဂ္ဂိုလ်တွေမှာဦးဇင်းတို့ဒီမှာကဓမ္မစက်ကြတရားမြတ်စွာဘုရားကဟောလိုက်တဲ့ခါမှာပထမရက်မှာပါလေချင်းကွန်းတင်ညာလူသားတွေကပေါ့နော်ချင်းကွန်းတင်ညာဘာတဲ့ပဲပေါ့နော်ဦးဇင်းတို့နတ်ပြည်မာတွေပေါ့နော်ဘုန်းကတော့သူတို့လည်းတရားအထုတ်ထားခဲ့တဲ့ဟာဒီကနတ်ပြည်မှာသွားပြီးတော့ပြည်မာတွေဖြစ်နေကြတဲ့ခါမှာမြတ်စွာဘုရားလည်းတရားဟောရောသူတို့ကတရားလေးနားလိုက်တာနဲ့အံတရားသူတွေရသွားတာကအရင်ဘဝဘဝတွေတုန်းကသူတို့ကဒီတရားတွေနည်းနည်းချင်းနည်းနည်းချင်းနည်းနည်းချင်းဘဝတိုင်းဘဝတိုင်းအထုတ်အထုတ်ပြီးတော့ဘုံနှမ်းဆန်းနေကြတာပေါ့နော်မြတ်စွာ
Mia so bia go saung ni pi lo a ri ta bo myu ba da ba mae tu lo a ri chein ma mya so bia ho de chein ma de tu lo bwa set set ga a thauk kha ye de tatti go pyan ya de de da go pyo chin lo no a ri tatti ma ba ba ne a ri ya ma phit ma ta ma tatti adhik ja de a lo tu a sia lo bia ye ba pyo le so lo kwa se ya mae lo yo de a ri ko mu ya sa ti phin bo no di tatti patan 4 ba go kwa se ya mae lo yo tu do ti shi na le ja ba da la de အဲ့ဒါစဉ်းစားကြရမယ်အဲ့နတ်ပြမပေါ့နော်တက္ကမကြီးစဉ်းစားကြည့်လိုက်ပေါ့ရှင်ကွန်တင်ညာရဲ့ဟုတ်ပါမြင်နိုင်မှုပြမကြီးလိုက်ပေါ့ဆက်ရှိကလေးရဲ့သူတို့တဲ့အဲ့ဒါတဲ့အဲ့ဒီတမတတိကိုပွားစေရမည်မစွမ်းနိုင်ဘူးလားတဲ့အဲ့ဒီလိုမသိနားမလဲရင်ရောဒီတမတတိကိုပွားစေရင်မစွမ်းနိုင်ကြပေဘူးတဲ့အဲ့ဒီတမတတိမဖြစ်ရင်အရိယာမဖြစ်တရားတုဆိုတာမရနိုင်ပေဘူးအဲ့ဒါပွားဒီခွန်ရှင်ကွန်းနေညာနဲ့တကဝါပေါ့နော်နတ်တွေမရည်နိုင်မှုမြန်မာဆက်ရှိကတိဟာတဲ့တမတတိမဖြစ်ဘူးဆိုလို့ရှင်အရိယာမဖြစ်ဘူးတဲ့သူတို့ဒါတမတတိဖြစ်တယ်လို့ပဲပြောတာပေါ့ပြောရအကြောင်းတဲ့အဲ့ဒီတုန်းကရှင်ကွန်းတင်ညာနဲ့မြန်မာတွေနတ်တွေတရားဥကိုနာပြီးတော့ကျွတ်တန်းဝင်ကြမည်ပါရမီထူးရှိသူများဖြစ်တော့ကြောင်းတဲ့တမတတိဆိုတဲ့သကလုံးကိုကြားရုံနဲ့ဖြစ်တိုင်းဖြစ်တိုင်းသောကိုမူရာစသည်ကိုရှုမှတ်လျက်တမတတိမဂ်ခင်ကိုပွားစေရမည်ဆိုတာသိနားလည်ကြပြီအဲ့ဒီတိုင်ဖြစ်ပွားစေတဲ့အတွက်တရားဓုကိုရာသွားတယ်လို့ဒီလိုရလဲမှတ်ယူရမည်တဲ့ဒကမကြီးတွေပေါ့ဒီဘဝတဘဝတွေမှာတမတတိသိနေတာမဟုတ်လားတင်ပါဗျာအဲ့ဒီလိုသိနေတဲ့အခါဘဝဆက်ဆက်အထုံလို့ဆိုတာပေါ့နော်အပါရမီလို့လည်းဆိုတာပေါ့နော်ဒါတွေကနောက်အဆက်အဆက်တီအောင်လိုက်တာပေါ့နော်လိုက်တဲ့ခါကျတော့မြတ်စွာဘုရားဒီဓမ္မစကြာတရားဥခေါ်လိုက်တဲ့ခါခေါ်လိုက်တာ ਨੇ ဒီတမာတတိဆိုတဲ့မဂ်ကင်ဟာသူ့အလိုလိုဖြစ်ပြီးသားဖြစ်သွားတယ်တဲ့တင်ပါဘုရားရေးကြီးတာပေါ့နော်ဦးဇင်းတို့တော့မဟုတ်တဲ့အဲ့ဒီလုံးကားတဲ့မဂ်ကင်၈ပါးကိုလည်းအများနားလည်လောက်အောင်ဖွင့်ပြဟောကြားခဲ့တယ်တဲ့တတိပဋ္ဌာန်၄ပါးပွားပုံကိုလည်းအများနာလေအောင်ဖွင့်ပြဟောကြားခဲ့တယ်ဒါပေမဲ့အဲ့ဒီအကျေဖွင့်ပြချက်တွေကတခြားတုပ်တွေမှာအသီးခြားရှိနေတဲ့အတွက်ပထမသံဃာယနာတင်တဲ့ခါဒီဓမ္မဆက်ကပိုးတက်နာတုပ်နိုင်မဂ်ကင်၈ပါးကိုဒီနေရာမှာရောနောက်မဂ်ကင်သစ္စာတွေမှာရောခေါင်းစဉ်မိမြတာအချင်းချင်းပြီးသံဃာယနာတင်ခဲ့တယ်လို့ဆိုရင်လည်းပဲမှတ်ယူရမယ်တဲ့ဒီလိုအချင်းချင်းပြီးသံဃာယနာတင်တဲ့အခြားတုပ်ရှိပါရဲ့လားလို့မေးရင်ရှိပါတယ်လို့ဖြေနိုင်ပါတယ်တဲ့ဘယ်တုပ်လဲဆိုလို့ရှိရင်တဲ့မူလပန္နာတ္တမှာတတိပဋ္ဌာနတုတ်ဆိုတာပါပဲတဲ့အဲ့ဒီတုတ်ဟာတဲ့ဘာတတိပဋ္ဌာနတုတ်ကိုအချင်းချင်းပြီးပထမမိုင်းမြတ်ပထမပိုင်းမြတ်ကိုသာမူလကသံဃာယနာတင်ခဲ့ကြပါတယ်တဲ့ဒါပေမဲ့ယခုစတ္ထသံဃာယနာကြတော့တဲ့နောက်ပိုင်းမှာဖြည့်ဆွတ်ပြီးသံဃာယနာတင်ထားပါတယ်သို့တော်လည်းတဲ့အဲ့ဒီနောက်ပိုင်းအဖွင့်ကတော့တဲ့အဲ့ဒီမူလပန္နတအထာကရာမှာမရှိပါဘူးတဲ့ဒီပြင်လည်းတခြားနိကေကတုတ်ရှည်တွေကိုတဲ့ခုတ်တကနိကေထဲမှာချုံပြီးသံဃာယနာတင်ထားတာတွေရှိပါတယ်။ဒါကြောင့်ဒီနေရာမှာလည်းအကျယ်ဖွင့်ပြချက်တွေကိုတဲ့ပထမသံဃာယနာတင်စဉ်ကထွင်းချံပြီးအတူချုံသံဃာယနာတင်ခဲ့တယ်လို့လည်းဆိုနိုင်ပါတယ်တဲ့။အဲ့ဒီလို့ဆိုရင်တော့မဂ်ကင်၈ပါးခေါင်းစဉ်ဖြင့်အမိမြကလေးဖြင့်အကျယ်အနက်တွေကိုဘယ်လိုသိနိုင်ကြပါလိမ့်မလဲလို့စဉ်းစားစရာမလိုတော့ဘူးတဲ့။ယခုအနေအခါမှာဆိုရင်ယခုကိုရင်ဆရာတော်ဖရာဟောပြခဲ့တဲ့တတိပဋ္ဌာန်၄ပါးအကြောင်းကိုလည်းသိကြပါလျက်အဲ့ဒီအချင်းချုပ်ဥဒေသစကားဤအကျေဖြစ်တဲ့မဟာတတိပဋ္ဌာနတုတ်ကြီးကိုလည်းပဲတွေ့နေကြပါလျက်အဲ့ဒီတုတ်နဲ့အထကရာဖွင့်တွေကိုလည်းတွေ့နေကြပါလျက်တဲ့သမာတိမဂ်ကင်ကိုဘယ်လိုပွားစေရမယ်လို့တိတိကျကျနားလည်တဲ့ပုဂ္ဂိုလ်ကအနေသားပဲတဲ့ဒါကြောင့်ဟိုတုန်းကလည်းပဲညံ့ညံ့နားလည်အောင်မြတ်စွာဘုရားကအကျေဖွင့်ပြဟောခဲ့တယ်လို့ပဲဘုန်းကြီးကသဘောကျတယ်တဲ့ဆရာတော်ကြီးကပေါ့နော်ဒီနေရာမှာတမတတိမဂ်ကင်ဆိုတာတတိပဋ္ဌာန်၄ပါးပဲလို့ခိုင်ခိုင်မြဲမြဲမှတ်ရမယ်တဲ့တတိပဋ္ဌာန်၄ပါးအာဥစဉ်တို့ဒီပါလေဓမ္မခန္ဓာပေါင်းဘယ်လောက်ရှိလဲဒီကမာကြီးတဲ့7400ဓမ္မခန္ဓာပေါင်း7400တဲ့ဓမ္မခန္ဓာပေါင်း7400ကိုအတူချုံလိုက်လို့ရှိရင်ဘာရbody pakkhya 38 ba ya de de a ri 38 ba ko atu chong lai lo shin ba ya le tatipathan 4 ba ya tatipathan 4 ba ko atu chong lai lo shin ba le tati be bo no u zin no appamare na tambade tamadetha
တတိပဋ္ဌာနာပွားစေကဓမ္မအလုံးပြည့်စုံသည်ပြည့်စုံတယ်မှန်တယ်တတိပဋ္ဌာနာပွားစေကဒါဆရာတော်ဘုရားရဲ့လင်္ကာပါပဲဥစဉ်ပါဇက်ထဲမှာပေါ်နေလို့မဟုတ်ခုမှပေါ်လာလို့တတိပဋ္ဌာနာပွားစေကဓမ္မအလုံးပြည့်စုံသည်ပြည့်စုံကိုပွားနေတယ်ဆိုလို့ရှိရင်ဦးဇင်တို့ဒီဓမ္မခန္ဓာပေါင်း 14,000 ကိုပွားတာနဲ့အတူတူပဲနော်တတိပဋ္ဌာနာပွားစေကဓမ္မအလုံးပြည့်စုံသည်အဲ့တော့ဆရာတော်ဘုရားရဲ့ဒါကိုသူကအကျဲချက်ပြီးကိုတော်တော်များများပြောထားတာပေါ့နော်အဲ့တော့ဒီမှာတဲ့ဘာလဲဆိုဒီနေရာမှာတဲ့တမ္မာတတိမကင်ဆိုတာတတိပဋ္ဌာန်၄ပါးပဲလို့ခိုင်ခိုင်မာမာမြဲမြဲမှတ်ယူထားရမယ်တဲ့တမ္မာတတိမကင်ကိုတတိပဋ္ဌာန်၄ပါးလို့ဆိုတော့တဲ့အဲ့ဒီတတိတမ္မာတတိမကင်ကိုဘယ်လိုပွားစေရမလဲဆိုရင်တဲ့ခုတင်ကရွတ်ဆိုပြခဲ့တဲ့အဖွင့်ပါဠိလေးအတော်အတန်ထင်ရှားနေပါပြီတဲ့အဲ့ဒီပါဠိဟာလည်းပဲမဟာတတိပဋ္ဌာနသုတ်ကဥဒေတအကျဉ်းစကားလောက်ပဲကောင်းကောင်းနားမလည်သေးရင်ပြပြထားတယ်တဲ့မဟာတတိပဋ္ဌာနသုတ်ကြီးကိုလေးလေးနက်နက်လေ့လာကြည့်အောင်ပါပဲတဲ့အဲ့ဒီလေ့လာကြည့်ရင်တဲ့ကာယ ानु ပတ္တနာအလိုအပြင်ဝင်လေထွက်လေဆိုတဲ့အာနာပါနဆိုရင်လည်းပဲရှုရမယ်တဲ့သို့မဟုတ်သဗ္ဗင်ပွေးညင်းအစတဲ့32ကုဋ္ဌာတကိုလည်းရှုရမယ်တဲ့အဲ့ဒီတပါကိုတော့တဲ့ပထမအပ္ပနာဇံရစေနိုင်သောကမ္မထံလို့အထကရာကဆိုတယ်တဲ့ကြံတဲ့တတိပဌံ19ပိုင်းကိုတော့တဲ့ဥပ္ပစာရကမ္မထံလို့ဆိုတယ်တဲ့ဥပ္ပစာရကမ္မထံဆိုတော့တဲ့ဥပ္ပစာရတမာတိလောက်တာရစေနိုင်တဲ့ဝိပဿနာကမ္မထံလို့ဆိုတာပါပဲတဲ့ဝိပဿနာတတိဖြစ်စေခြင်းတဲ့ဒါကြောင့်ဝိပဿနာတမာတတိမကင်ကိုဖြစ်စေခြင်းရောတဲ့အဲ့ဒီကျန်တဲ့19ပိုင်းတဲ့ကအလိုရှိရာယူယုံမှာပဲတဲ့ဣရိယပဌာပိုင်းအရာကိစ္ဆန္တောဝါကိစ္ဆာနာမိတိပဇာနာတိစသည်ဖြင့်အညီတဲ့ဒါတွေကတော့ဥစဉ်တို့ရင်းနှုံးကကြောင်းလာတာစနေနေ့တိုင်းမှာလင်္ကာလေးတွေညွတ်နေတာပေါ့နော်တော်တော်ကောင်းတယ်အဲ့ဒီလေးတွေကတော့ဝိပဿနာနဲ့ပတ်သက်တဲ့လင်္ကာလေးတွေပေါ့နော်အဲ့တော့ကတော့နေ့တိုင်းညွှေ့ရတာပေါ့နော်တယ်မှာအဲ့လေပါတာပေါ့နော်ကိစ္ဆန္တော်ဝါကိစ္ဆာမိတိပဇာနာတိအများကြီးပါတာပေါ့နော်ဒီကမကြီးတွေဆွဲနေပါတယ်တယ်မှာဗျာသွားစဲမှာရုပ်ကိုရှုရမယ်ရက်စဲထိုင်စဲလျှောင်းစဲမှာရုပ်ကိုထိုင်ရုပ်လျှောင်းရုပ်ကိုရှုရမယ်တဲ့ယထာဝါပနာစသည်နည်းအညီတဲ့ထိုင်စဲစသည်မှာအခြားကိုမူရာအသေးစိတ်များရှိရင်အဲ့ဒါကိုလည်းပဲရှုရမယ်တဲ့အဲ့ဒီမှာကိစ္ဆန္တော်ဝါကိစ္ဆာမိတိစသည်ဖြင့်ပစ္စုပန်ကိုတဲ့ရှုရံပြထားတာကိုအထုစတိပြုရမယ်တဲ့အဘိဓမ္မာကြံကံတဲ့ကပြထားတဲ့ရုပ်တွေကိုကြက်မှတ်ပြီးကြံတွေးရှုယုံများဖြင့်တဲ့ကာယ ानु ပတ္တနာတတိပဋ္ဌာန်မဖြစ်ဘူးဆိုတာကိုလည်းပဲသိသိချာချာမှတ်ရမယ်တဲ့အဘိဓမ္မာတက်လို့ရှိရင်လည်းအဘိဓမ္မာကဟာတွေကိုကြံတွေးပြီးတော့ဒီရုပ်တွေကိုဦးဇင်းတို့ရှုမှတ်နေမယ်ဆိုလို့ရှိရင်လည်းပဲမဖြစ်ဘူးတဲ့เนาะဒါလေးလည်းသတိပြုရမှာပေါ့เนาะသူကပါလဲဆိုတော့ယခုဖြစ်စဲရုပ်ကိုပဲရှုရပေါ့เนาะပြထားတဲ့အတွက်တခါတလေကျတော့လည်းဆရာတော်ကြီးဟောထားတဲ့အထက်မှာပါပါတယ်အဲ့လိုမျိုးတရားထိုင်နေတဲ့အဲ့ဒီဘိဓမာဟာတွေရှောက်တွေးနေလဲဆိုရှင်တခါလေးကိုဒါတွေကပညာလို့တောင်ထင်တယ်ဒါပညာအတုတွေတဲ့တင်ပါဗျာအဲ့တော့နောက်ပြီးတော့တဲ့တမ္ပဇင်ညာပိုင်းအရာအဖြစ်သွားခြင်းပြန်ချင်းတဲ့တဲ့ကြည်ချင်းစောင်းငယ်ကြည်ချင်းကွေးချင်းဆန့်ချင်းစတော့ကိုမူရများကိုလည်းပဲရှုရမယ်တဲ့ဝိပဿနာခေတ္တမှာဒီရှင်းပြချက်တဲ့ဓာတုမနတိကာရာပိုင်းအရာအပြင်ထင်ရှားပေါ်လာတဲ့ဓာတ်ကြီးလေးပါးကိုလည်းရှုရမယ်အဲ့ဒီလိုရှုလို့နိဝရဏကင်းတဲ့အခါဥပ္ပစာရတမာတိဖြစ်ကြောင်းဝိတုဒ္ဓိမဲ့မှာထင်ရှားပြထားတာကိုလည်းအထူးသတိပြုရမယ်တဲ့အဲ့ဒါမြည်တိအပ္ပနာတမာတိအနည်းမြဖြစ်တော့မဟုတ်တဲ့အတွက်ဥပ္ပစာရတမာတိအစစ်မဟုတ်ကြောင်းတဲ့ဥပ္ပစာရတမာတိနဲ့နိဝရဏကင်းပုံချင်းစိတ်တည်ကြည်ကြုံချင်းတူညီတဲ့အတွက်သတိသူပ္ပစာရအားဖြင့်တဲ့ဥပ္ပစာရတမာတိခေါ်တဲ့အကြောင်းဝိတုဒ္ဓိမဲ့မဟာတိကာမတဲ့ပြဆိုထားတယ်တဲ့အဲ့ဒါကိုဝိပဿနာအနေနဲ့ဆိုရင်ဝိပဿနာခဏိကတမာတိလို့ပဲခေါ်ရမယ်တဲ့ဒါကြောင့်ဘုန်းကြီးကဝိပဿနာခဏိကတမာတိလို့လည်းဖော်ပြနေပါတယ်အဲ့ဒါကိုအချို့ကသဘောမပေါက်တဲ့အတွက်ခဏိကတမာတိဖြင့်ဝိပဿနာမဖြစ်နိုင်ကြောင်းတဲ့အကယ်၍ဖြစ်နိုင်လျင်တဲ့စသင်သားတွေမှာဝိပဿနာဉာဏ်တွေဖြစ်ပွဲရှိကြောင်းတဲ့အပြစ်ပြပြီးပြောဆိုနေကြတယ်
ါလေးကတော့ဥစဉ်တို့အာတမာတိ3မျိုးရှိပေါ့နော်တမာတိ3မျိုးဥပ္ပစာရတမာတိရယ်အပနာတမာတိရယ်တိကတမာတိရယ်ဆိုပြီးတော့ဥစဉ်တို့တမာတိ3မျိုးရှိတာပေါ့နော်ဒကမာကြီးတွေအဘိဓမ္မာတက်3ကတွေ့ရင်တွေ့ပါလိမ့်မယ်ဘိဓမ္မာတက်3ကဥစဉ်လည်းပဲဘိဓမ္မာကိုနည်းနည်းအာယုံပြုကြည့်လိုက်မယ်ဆိုရင်အဲ့တုန်းကအာဗာလဲဆိုတော့ဝိတုဒ္ဓိဘိုင်းမှာပေါ့နော်ဝိတုဒ္ဓိဘိုင်းမှာကဗာလဲဆိုတော့စိတ်တဝိတုဒ္ဓိမှာတဲ့ဥပ္ပစာရတမာတိနဲ့အပ္ပနာတမာတိနှစ်ခုဖြစ်ရင်တဲ့စိတ်တဝိတုဒ္ဓိဖြစ်တယ်လို့ဆိုနော်စိတ်စင်ကြယ်တယ်လို့ဆိုတာပေါ့နော်အဲ့တော့ဒီမှာကဆရာတော်ဆရာတော်ကတော့ဒီတမာတိတမာတိခဏိကတမာတိကနေပြီးတော့ဝိပဿနာဉာဏ်သွားတာဒီလိုပြောထားတာပေါ့နော်ဟောဝိပဿနာအဲ့ဒါကိုတဲ့ဝိပဿနာနေနဲ့ဆိုလို့ရှိရင်ဝိပဿနာကခဏိကတမာတိလို့ခေါ်ရမှာပဲအဲ့ဒါကြောင့်ဘုန်းကြီးကဝိပဿနာခဏိကတမာတိလို့လည်းပေါ်ပြနေတယ်တဲ့အဲ့ဒါကိုအချို့ကသဘောမပေါက်တဲ့အတွက်ခဏိကတမာတိဖြင့်ဝိပဿနာမဖြစ်နိုင်ကြောင်းတဲ့အကယ်၍ဖြစ်နိုင်လျင်စာသင်သားတွေမှာဝိပဿနာဉာဏ်နေဖြစ်နိုင်ပွဲရှိကြောင်းအပြည့်ပြပြီးပြောဆိုနေကြတယ်တဲ့စာသင်သားစာသင်သားတွေဤတမာတိကစာသင်သားတွေဆိုတာဥစဉ်တို့ငငယ်တုန်းကပေါ့နော်ကြက်ခဲ့တဲ့ဟာတွေကိုပြောတာပေါ့နော်အခုစာသင်နေတဲ့ဟိုဘုန်းကြီးတွေပါလေကိုရင်ငငယ်လေးတွေပေါ့နော်ကိုရင်ငငယ်လေးကစပြီးတော့ဥစဉ်နေတိုင်အောင်ဒါတွေကိုစာသင်သားလို့ခေါ်တာပေါ့နော်အဲ့ဒါကိုဗာပြောလဲဆိုတော့ဒီမှာကအမ်စာသင်သားတွေမှာတဲ့ဝိပဿနာဉာဏ်တွေဖြစ်နိုင်ပွဲရှိကြောင်းအပြစ်ပြပြီးပြောဆိုနေကြတယ်တဲ့ခဏိကတမာတိဖြစ်တယ်လို့ဆိုတာပါเนาะစာသင်သားတွေဤတမာတိကနိဝရဏကင်းလောက်အောင်အားရှိရင်တော့တဲ့မဟာတတိပဋ္ဌာနသုတ်ဒေသနာနဲ့အညီဖြစ်စေယုံဉဏ်တွေကိုရှုမှတ်နေတာလဲဟုတ်ရင်တဲ့ဝိပဿနာဉာဏ်ဖြစ်နိုင်ပါတယ်လို့ဘုန်းကြီးကလက်ခံနိုင်ပါတယ်တဲ့ဒါကတော့ဥစဉ်တို့ငငယ်တုန်းကကြက်ခဲ့တာဆိုတော့မဖြစ်နိုင်ပါဘူးဖြစ်နိုင်မှုလို့ပဲဆိုရမှာပေါ့။ဘာဖြစ်လို့လဲဆိုတော့ဟိုစာသင်သားတွေကဟိုစာတပုတ်ကျက်တယ်ဆိုလို့ရှင်ဒီစာကိုရအောင်မဲ့ကျက်တာလေ။ဒီစာရအောင်မဲ့ကျက်တာ။ရအောင်ကျက်တယ်ဆိုတဲ့ခါကျတော့တမာတိတော့ဖြစ်မှာပေါ့နော်။တမာတိမဖြစ်တော့စာမရဘူးပေါ့။ဒီမှာကသူကတချို့ကပြောတာပေါ့နော်။ခဏိကတမာတိဖြစ်တယ်ဆိုလို့ရှင်ဒါစာသင်သားတွေအကုန်လုံးဥပဒနာဉာဏ်နေဖြစ်တာ။ဒီလိုမျိုးသိမ်းပြောလိုက်တယ်လို့ရတာပေါ့နော်သိမ်းကြုံပြီးပြောလိုက်တော့ဆရာတော်ရဲ့ဖြည့်ရှင်းချက်ပြန်ပြီးတော့ပြောထားတယ်စာသင်သားတွေရဲ့တမာတိကနိဝရဏကင်းလောက်အောင်အားရှိရင်တော့ဖြစ်နိုင်တယ်ဟုတ်ဟုတ်လားစာကျက်နေတဲ့ချိန်လေးကဒီစာလေးကျက်နေတဲ့ချိန်လေးမရမှဆိုးတဲ့အတွက်ဒီလောက်ပဲရှိစာသင်သားတွေရဲ့တမာတိကနိဝရဏကင်းလောက်အောင်အားရှိရင်နဲ့မဟာတတိပဋ္ဌာနသုတ်ဒေသနာနဲ့အညီဖြစ်စေယုံနယ်တွေကိုရှုမှတ်နေတာလဲဟုတ်ရင်ဒါဖြစ်စေယုံနယ်တွေလည်းရှုမှတ်နေတာလည်းမဟုတ်ဘူးဝိပဿနာဉာဏ်မဖြစ်နိုင်တယ်လို့ပဲဘုန်းကြီးကလက်ခံနိုင်ပါတယ်။ဒါပေမဲ့ကြက်မှတ်လေးလာထားတဲ့သယုတ်သဘောတွေကိုရွတ်ဆိုဆင်ခြင်နေတဲ့တမာတိမျှဖြင့်နိဝရဏလည်းမကင်းကြောင်ဖြစ်စေယုံနံကိုရှုမှတ်နေတာလည်းမဟုတ်ကြောင်ကြားနေပါတယ်တဲ့။အဲ့ဒါကြောင့်တဲ့ဒီလိုအပြစ်ပြပြီးပြောဆိုနေတဲ့ပုဂ္ဂိုလ်တွေဟာဝိပဿနာလုပ်ငန်းအစစ်ကိုနားမလည်လို့ပြောနေတာပါပဲတဲ့။ဒီဝိပဿနာဆိုတာကလည်းပဲဟိုစာတဲ့ကတိုံနဲ့တချို့ဟာတွေကပြောလို့ရတဲ့အရာတွေပါဟုတ်တယ်ဟုတ်တယ်မလားကိုကိုယ်တိုင်အထုတ်မှတိမှပြောလို့ရတဲ့ဟာတွေဆိုတော့ဒါကြောင့်ဝိတုဒ္ဓိမဲ့ဆရာတော်ကဒီစာမျက်နှာနဲ့ကိုသေချာပြတာပါနော်ဝိတုဒ္ဓိမဲ့ပထမအုပ် 281 မှာတဲ့ဝိပဿနာခဏိကတမာတိကိုတဲ့ခဏိကစိတ်တီကက်ကတာလို့ပြဆိုထားတယ်တဲ့ယင်းဤအဖွင့်တီကာ၌ခဏမတတိတိကောတမာတိစသည်ဖြင့်ပြဆိုထားပါတယ်တဲ့အဲ့ဒီအထကရာတိကာများကိုလည်းအမိပြုပြီးတော့ဘုန်းကြီးကသရေသူပစာရတမာတိကိုဝိပဿနာခဏိကတမာတိလို့မုတ်ချအမိဖြင့်ပြဆိုထားခြင်းဖြစ်ပါတယ်တဲ့အဲ့ဒီချက်တွေကိုသဘောပေါက်ရင်တော့ရှင်းနေမှာပါပဲတဲ့ဦးဇင်းတို့ဒီတောက်ပါတယ်ဒီဟိုတမာတိ3မျိုးကပေါ့နော်အဲ့ဒီတမာတိ3မျိုးပြောရင်ရှိသွားမှာကြောင့်နောက်တမာတိပိုင်းမှာပဲတမာတိမှာပဲတမာတိ3မျိုးပြောကြတာပေါ့ယခုပြောခဲ့တဲ့အတိုင်းနဲ့ဣရိယပဌာပိုင်းတမဇင်ညာပိုင်း
Tanu manati kara pain to alo apin, if she says you a bongo shune in it. We better not can he got the madi look or tight the ubazara the madi lepse bare. Edit the madine, the boundy, we better not the madi decorate. We better not yell lepse bare, eradriha. Kaya nu better not the deep but tan sure, the mad the deep making it, the mad the madi. Megan, the ma deity, Megan, we read Eddie the Garema. Tanu, Tadu, Manadi Gara by a Lu Apin, Ubezara, the ma deep chit, so rode without the memma. So do Dadu well tan so that a mean it, Yasu Tarek Kamatam chit dead with Amya than the Apship when Mishiba woo. Now by no idiot, but I buy. Samazinia bindu a Lu Apin, shoe you Ubezara, the ma deep chit, so rago leve. The deep tana to a point. Takarama, Adarugu, Ubezara, Kamatam Chijong, Chin Sharp Yazu Tara at Pamia, than the Yap Chipwe, Meshiva Wude. Now Bido, Widena, Nubadana, Pine Sadi do a low option. She said, Widena, the singing of Wadiamiago, Shuliele, Ubezara, the ma dihne, Ubadana, Yamia, Chenaimare, the Dajan without him. Dati without the account asana, Nai, Ubadana, that got shoot beat or shoot at Boguma. Kaji Levago Ayon Pubido, Tessashi Ba Shoe Bone, Ayana Sanaba Shoe Bone, Kanangava Shoe Bone, Jonah Naba Shoe Bone Yago Levet Yasu Tare, Edda, Mata di Batana, Tok Sado, Piaho, Titana Romiani, and Yasu Tajin, Chibare, the Kupiasu Tare Zaga Abin, Yasavia, Hodo Tokan, Titana Romiani. Tamada di Megan Chit on Quasibo Nale Laubavi, the Edilu Nale, you know. She say, Kaya Wirena, say the Vote Yamiago, Meshuwe, Jangam Yaga, Yazu Tara, Jeff Mabido, Senna Senyeli, Shuni, Jim Yapchen, Tamadi Megan, a sit. Ever Sumpia Naimava, Yiji, you know, Tamada di Megan. Some other deep making a sit mapchayen, and we better not the ma deity making a silly mapchuzo that ten shiny rave. Era tabi kaime or maha deep tana to a point tagada a sa by guleve. Hope yava o me. Pali libyava, not conaga, you know, the guy in Haramati Zilu le Chemabo, no Pajo Sierra of Yai yet. Pali ten nilis. อืมเสียอูเตียงชื่อก็ตะแยกกูนายเวลอกอะไรอีกเพ่มเลยสุดาป่ะเนาะยะถ่าเลยสุดาอุเซนโนอะไรเอ่อนอกตะบัดจะรอเนเนลอกซะจะล่ะป่ะดีตะบัดတော့ไม่ตีโลขึ้นมาปาจุเสียรอพะยาเยหาเลยบาเวไกเต็มมาเต็มมาเต็มไปถ่าป่ะเนาะก้าวมาเลยอะไรเอ่อติกะนี่ตะเซลောက်ที่ยောက်ตัวเองเนาะอ่าดีบาลีกูรอตลอดๆๆตีตาขึ้นชะตัวบาบี ဒီပုံကိုတည်ပြီဆိုရင်နည်းနည်းတည်သွားပြီပေါ့เนาะအဲ့ဒါလေးဦးဇင်းတို့နောက်တစ်ပတ်ကျတော့နိုင်ဝဲလောက်စပြီးတော့ဒီနေ့ကနေပြီလေးနိုင်စတာပေါ့เนาะဒီနေ့လည်းဦးဇင်းလေးနိုင်တည်းကဖွင့်တယ်တခါကြီးနဲ့တည်သေးလို့ပေါ့เนาะအစနေ့ဆိုတော့ပါကျုပ်ဆရာတော်ဖျားကြီးရဲ့ပါဠိသင်ဤတဲ့ခုဒီဆရာတော်ကြီးကဒီပါဠိလေးတွေပြဒီပါဠိလေးတွေပြတယ်ဆိုလို့ရှင် ဒီကမာကြီးတွေဒီပါဠိလေးတွေကဟာလေးတွေပါကျုပ်ဆရာတော်ဤသင်တဲ့ထဲမှာပါတယ်ဆိုလို့ရှင်ဒါဘယ်လိုပြောတယ်ဆိုတာသိတာပေါ့เนาะဒီမှာအဖြစ်စေယုံနံကိုရှုမှဉာဏ်ပညာအစစ်ဖြစ်သည်တဲ့ဆရာတော်ဤကပါလဲဆိုတော့ခိုင်မြဲအောင်တဲ့မဟာတတိပဋ္ဌာနာတုတ်အဖွင့်အထက်ကရာစကားပိုက်ကိုလည်းပဲထုတ်ပြပါအောင်ကြီးတဲ့နမူနာပြတာပေါ့เนาะဆရာတော်ဤကဘာဖြစ်လဲဆိုတော့ဒီပါဠိတွေထုတ်ပြတာက
ဒီပါဠိတော်ကိုနားမလည်မှာဆိုတဲ့အတွက်အကျေဖွင့်ပြ။အဲ့တော့ဗာလဲဆိုတော့ဒီမှာကယတမပနာကာယဝေဒနာစိတ်တဓမ္မေတုကိဉ္စီဓမ္မံအမနာတိကတ္တဝါတဲ့။ဒကာကြီးတွေခွန်ဒကာကြီးတွေခွန်နာကပါဠိလေးသင်လိုက်မယ်ဆိုလို့ရှိရင်ကာယဝေဒနာစိတ်ဓမ္မေတုဆိုတာဒါနားလည်သွားပြီ။ဒီမှာတိုင်းဆိုတာသိသွားပြီပေါ့နော်ခွန်နာဘာကျုပ်ဆရာတော်ဘုရားကြီးသင်တဲ့ဟာမှာပါတယ်။ကိဉ္စီဓမ္မံဆိုတာဒါလည်းပါတယ်။အမနတိကတ္တဝါဘာဝနာနာမနတ္တိတဲ့။
Tatama dehi iminawa magena toka bari dewa tama tekandati wiridaba de pali lito yarabo no kaya urena saida dhamme tu tege pshipo nize ya atu de kama kurabo no tege pshipo nize kaya wirena de sait tabo de yado nai de kensi dhamma dazonda kuzo te yamyago amanadi da kadawa matonga mashuma muye Bawana nama wibadana pinya ariya ma pinya go puase jemi di yadama jenjang nati mashibe de yato de kama yidadi bitan liba ga lotwa bi solution ne tama dadi ma pshibu bo ariya ma go puase ira le ma mi ubo di lu biora bo no yogi atatwa de lu le sura bo te bi de to te ya na yin ne ariya ma po te ya du go de Jadwa jati hu so dore tutan dadi amajine padasara teri maro di lire imina ewa magina idadi batan leva hudo achin lampion dalayene toka bari dewa tamate kandati soyen busu ojuejinogo tolon doa jati werida bati at the taiko ide Padasara junida bono, junida miasavia teana like the kahia pietare suro. Uleve di, the dipetan leva ga no biro, chidamo gule. The dipetan, teaga yo own pua ria pise, so that gune loda le mogulu biura bono. Di the dipetan leva ne pietare. Padasari ngujuini aria tocare, pari deware, lumia guare suragare. Di tadi petan leba ne pepsi dora le wedi tabo era gu di taya me le sero pia ye tau topia no edi takada suraga do le adi me tadi petan ma bali pinya ma pit no tadi petan ma bali pinya ma pit bule tadi lune ino da pinya ma pit bulu sumo bo di takada su ya do alo me pia ta shile ma re le te ya na ne jin ria me pu te ya du gu ya Toa jade suragalebe, tita di batan lamps in dalien, pisse, yogu pisse, wirena pisse, say pisse, tavote ya pisse, tavava go, shoot the beatiatu, ya doja da babe, naja yom ya jambo gude, pajon lezro, the di batan e ayon, shoot webchete, kaya wirena, say da, tavote ya sure, di legu de ga, takugu, ya, mashubena, we batana, pinyale. Pio machine, Ria Mabinale, Pio machine, Tajo Mabe, Tajo. Good Emma, the gay chipbones, a jonango, Mashube. Gemma Lila Bido, Theo, Quest, Sinyon Yapin, we better Nanya, Ria Menyan, so that the Made tea, Megan, a sip, Mepipu, Sura, a long shilling, Nibare. Then, oh, the Gamayde canana le Biobare. Yada, my needle, the Gamadeo got shouted. ဘုန်းကြီးတွေကတော့တရားအထုတ်တာလဲဝါရင်းဆိုလို့ရှင်ဥစဉ်တို့ဟိုတရားအထုတ်ခြင်းနဲ့ဘုန်းကြီးတွေဟိုထိုက်တင်တဲ့လောက်သူတို့ဆမ်ဝဲတွေလဲအောင်ထားတဲ့ဟာတွေလက်ခံတာပေါ့နော်ဘာတရားလက်ခံဘာတရားလက်ခံနေဆိုတော့အာတရား20လောက်လက်ခံနေဆိုမှတရားလောက်ကျန်တာဟုတ်ဟိုထွက်သွားကြတာလဲရှိသေးတာအကြောင်းမျိုးမျိုးကြောင့်အဲ့တော့ဒကမတယောက်ကဒကမန်းဆရာကို ရှောက်တယ်တရားသိရင်ပေါ့ဘယ်လိုရှောက်လဲဆိုတော့ဘုန်းကြီးတွေကတော့တရားကိုမြင်မြင်ရမှာပဲတဲ့သူတို့အဘိဓမ္မာတွေရောစာတွေရောသင်ထားတာဆိုတော့ဒီလိုရှောက်တယ်ဆရာတော်ကဗာပြောလဲဆိုအဲ့ဒါသိနေလို့ကိုသူတို့မရတာသိနေလို့ကိုမရတာတဲ့အဲ့ဒါတွေရှောက်ကြံစပြီးတော့မရနိုင်ဘူးတဲ့အဲ့လိုဆိုရင်ဘယ်သူတွေကရလဲလို့မိတဲ့ခါကျတော့အမှန်တမ်းပြောရရင်တော့တဲ့ဒကမတွေကဘူးရလွယ်တယ်လို့ပြောတယ် ဘာပြောလဲဆိုတော့သူကဒီဖုန်းကြီးကဒီလိုအားထုတ်ဆိုဒီလိုပဲအားထုတ်တာကျန်တာတွေဘာမှမစဉ်းစားလို့တဲ့သူတို့ကမြင်မြင်ရလွယ်တယ်ဒီလိုပြောတာနော်တခါတလေကျတော့လည်းဥစဉ်တို့မြန်မာစကားပုံရှိပါတယ်ဗါတယ်လေပညာလွန်ရင်မာယာဟုတ်လားပညာမြင်မာယာဒါလည်းရှိတာပေါ့နော်တရားအားထုတ်တဲ့ခါမှာခုနကတမဆရာတော်ဘုရားကြီးပြောသလိုဟိုကိုယ့်ဟန်ကိုရှောက်တွေးပြီးတော့ ကျန်စပြီးတော့ဒါကိုတမာဒိဋ္ဌိဖြစ်တယ်လို့ဆိုတာတွေဟာအတုတွေတဲ့ဟုတ်လားကျေတော်ကြီးပြောတာเนาะရှုမှတ်မှုမပါဘဲနဲ့ရှောက်တွေးကျန်စနေတာတွေသိနေတယ်ဆိုတာဒါပညာအတုတွေတဲ့တမာဒိဋ္ဌိမဟုတ်ဘူးတဲ့ဒီလိုပြောတာပေါ့เนาะအဲ့ဒါကြောင့်မို့
ီမှာကဒါကိုပြောတာဗောနော်ဘာဖြစ်လဲဆိုတော့တရားအထုတ်တဲ့ခါမှာမြတ်စွာဘုရားဟောကြားခဲ့တဲ့တရားကိုတစ်လုံးတစ်ပါးတကားထားလင်းတပုတ်ဆန်းနာကြားတဲ့ပုဂ္ဂိုလ်တွေဟာသတိပဋ္ဌာန်၄ပါးမပါဘဲနဲ့မဖြစ်ဘူးတဲ့ဒါကြောင့်ကိုယ်ထဲမှာတကယ်ဖြစ်ပေါ်နေတဲ့ယုံနံကိုမရှုပါဘဲကြက်မတ်လေးလာထားပြီးတော့သယုတ်ခွဲဆင်ခြင်ယုံမြဖြင့်တဲ့ဝိပဿနာဉာဏ်အရိယာမဉဏ်ဆိုတဲ့တမာဒိဋ္ဌိမကင်အစစ်မဖြစ်ဘူးဆိုတာအလွန်ရှင်းလင်းနေပါတယ်တဲ့ဒီနေရာမှာတမာတတိမှန်စွာအမှတ်ရခြင်းလို့ဆိုပေမဲ့တဲ့အမှတ်ရုံနဲ့တော့ကိစ္စမပြီးဘူးတဲ့အမှတ်ရပြီအမှန်တိုင်းသိမှကိစ္စပြီးတယ်အမှတ်ရပြီအမှန်တိုင်းသိမှဒါကြောင့်အခုကရွတ်ဆိုပြတဲ့တတိပဋ္ဌာန်ဥဒေတာစကားထဲမှာတမဇာနောတတိမှဆိုထားတယ်တဲ့အကျယ်ဖွင့်ပြကတော့ပဇာနာတိအပြားဖြင့်သိတယ်လို့ပြတယ်တဲ့သမုဒိယဓမ္မာနုပ္ပတိသတိဖြင့်တဲ့အဖြစ်အပျက်ဖြစ်ကြောင်းပြက်ကြောင်းကိုရှုမြင်သိတယ်လို့လည်းပြဆိုထားတယ်တဲ့ဒါကြောင့်ဘုန်းကြီးကဆောင်ပုတ်စီထားတယ်ဒီလိုစီထားတယ်တဲ့တတိမကင်ဖြစ်စေခြင်းရှုမြင်သိရမည်တဲ့ကိုမူရာဖြစ်တိုင်းမှာမှန်စွာသိရမည်စိတ်မူရာဖြစ်တိုင်းမှာမှန်စွာသိရမည်ကောင်းဆိုးလက်ပါဝေဒနာပေါ်လာသိရမည်တဲ့သဘောတရားထင်ပေါ်ညာပိုင်းခြားသိရမည်တဲ့အဲ့ဒါတွေကိုဆိုရမယ်တဲ့ကဲဒကမကြီးတွေအရင်တော့တော့ဒါလေးတွေဟုတ်လားအမြဲတမ်းစနေနေ့တိုင်းစိုးနေကြတယ်ကဲခုဦးစင်းတိုင်ပေးမယ်ပေါ့နော်အဲဒကမကြီးတွေဆရာတော်ဘုရားကြီးကိုပူဇော်တဲ့အနေနဲ့ညီတော်ဆရာတော် ABBA ဆရာတော်ကြီးလည်းအမှတ်ရတဲ့အနေနဲ့ပေါ့ကဲလိုက်ဆိုကြရအောင်တတိမကင်ဖြစ်စေခြင်းဖြစ်စေခြင်းသူမြင်သိရမည်သူမြင်ရမည်ကိုမူယာကိုမူယာတစ်တိုင်းမှာတစ်တိုင်းမှာမှန်စွာသိရမည်မှန်စွာသိရမည်စိတ်အမူယာစိတ်အမူယာတစ်တိုင်းမှာတစ်တိုင်းမှာမှန်စွာသိရမည်မှန်စွာသိရမည်ကောင်းဆိုးလက်ပါသောသုလပါဝေဒနာဝေဒနာပေါ်ရာတိယမိပေါ်ရာတိယမိသဘောတရားသဘောတရားပင်ပေါ်ညာပင်ပေါ်ညာပိုင်းခြားတိယမိပိုင်းခြားတိယမိဒါတတိပဋ္ဌာန်၄ပါးပေါ့နော်တတိပဋ္ဌာန်၄ပါးကိုဆရာတော်ဘုရားကြီးကပြောထားတာပေါ့နော်အဲ့ဒီမှာတဲ့ကောင်းဆိုးလက်ပါဆိုတာကတဲ့အကောင်အဆိုးအလတ်စားဆိုတဲ့ဝေဒနာ၃ပါးကိုထင်ရှားပေါ်ရာရှုရမယ်လို့ဆိုတယ်တဲ့ဒါဝေဒနာနုပ္ပတနာတတိပဏ္ဍောနော်တမာတတိမကင်ကအရေးကြီးလို့အများနားလည်လောက်အောင်ချဲ့ပြောနေတာနဲ့တော်တော်ချင်းကုန်သွားတယ်တဲ့ယခုတမာတတိတမာတိမကင်ကိုပြောရမယ်တဲ့တမာတိမကင်အတွက်မြတ်စွာဘုရားဖွင့်ပြတာတွေကိုတဲ့အကုန်ရွတ်ဆိုပြောနေလို့ရှိရင်တဲ့ကျဲလဲကျဲသွားမယ်သုတ္တနဲတဲ့သူတွေနားမလဲပဲဖြစ်သွားမယ်တဲ့ဒါကြောင့်ဘုရားစကားတော်တွေကိုလိုရင်းလောက်ပဲထုတ်ဖို့ပြောရမယ်ဒါတမာတိမက်ခင်ပေါ့နော်ဦးဇင်းတို့တော်တော်ပြီးသွားပြီဟုတ်လားဘယ်နှပါပဲကျန်တော့လဲမက်ခင်၈ပါးကိုဆရာတော်အကျဲချက်ပြောနေတာပေါ့နော်အဲ့တော့ဒိဋ္ဌဝေယံတမာတိမက်ခင်ရောက်ပါပြီပေါ့နော်တမာတိမက်ခင်ရောက်ပါပြီဦးဇင်းတို့ဒိဋ္ဌဝေယဟန်တို့တဲ့တမာတိမှန်စွာစုဆိုင်တည်ကြည်ခြင်းသည်ကတမောအဘေပါနီရဲ့ဦးဇင်းတို့စုစုဆိုင်ဆိုင်ဟာဘယ်ဟာလဲလို့မေးတာပေါ့နော်ဣတာသနာတော်ကယဟန်သည်တဲ့ဝိဝိစေဝကာမေဟိဝိဝိစအကုသလေဟိဓမ္မေဟိလိုခြင်းမှုတို့မှာကင်းစိတ်သည့်အပြင်တဲ့အခြားအကုသို့တရားတို့မှာလည်းကင်းစိတ်၍သာလေသဝိတကံသဝိစာရံတဲ့ကြံစီမှုစင်ကြင်မှုနှင့်တကဝဖြစ်သောဝိဝေကဇံနဲ့ပိတိဒုက္ခနိဝရဏအကုသို့စိတ်ကူးကင်းစိတ်လို့ဖြစ်သည့်ပိတိဒုက္ခလည်းရှိသောပထမံဇာနံနဲ့ပထမဇံတို့ဥပတံပိဇဝိဟရတိရောက်၍နေ၏တဲ့သတိဖြင့်ဇံအင်္ဂါ၄ပါးတမာတိကိုတဲ့တမာတိမက်ကင်လို့ခေါ်ဆိုကြောင်းဖွင့်ပြတော်မူတယ်တဲ့ဥဒ္ဓနောဒီဇံအင်္ဂါရတယ်ဆိုတော့တမာတိ၃မျိုးထဲမှာပဲဇံလဲဥပ္ပစာရတမာတိအပ္ပနာတမာတိဟုတ်လားအပ္ပနာတမာတိကျတော့ဇံ၄ပါးရသွားပြီ
ဇန် ဆို တာ က တခြား အာယုံ တဘာ ဘာ အာယုံ စီ ကို စိတ် မ သွား တော့ ပဲ တဲ့ သူ့ အာယုံ မှာ သာ စူး ဆိုက် တက် ဝင် ပြီး တည် ငြိမ် နေ တဲ့ သဘော ပါ ပဲ ဇန် ပေါ့ နော် ဦးဇင် တို့ ဒီ ဒီမိုင်း တွေ ဗိဓမ္မ သင် တဲ့ ခါ ကျတော့ ဇန် အင်္ဂါ 9 ပါး မှာ လေ ဘာ လဲ ဝိတက ဝိစာရ ပိတိ ဒီငါမျိုးပေါ့နော်အဲ့ဒီငါမျိုးနောက်ကျမှဥစဉ်တို့အကျယ်ချက်ပြောတာပေါ့နောက်ပိုင်းမှာလာပါလိမ့်မယ်အကျယ်အဲ့တော့ဇန်ဆိုတာကတခြားအာယုံတစ်ပါးစီကိုမသွားတော့ပဲသူ့အာယုံမှာသာစုစိုက်တည်ငြိမ်နေတဲ့သဘောပါပဲတဲ့ခုနကဥစဉ်တို့ဒီမှာလေးမှာပါသွားပြီလေဘာလဲစုစိုက်တည်ငြိမ်ကတမောပဲဗာနေဣဒာဣဒာသနာဝိသေဝကာမေဟိအကုသလိထမေဟိတဲ့သူကအာယုံတစ်ခုပေါ်မှာပေါ့နော်ဗာလဲဆိုတော့ဝိတက
ူးစူးဆိုင်ဆိုင်ကြည့်ပြီးတော့ကြံစည်နေတာသုံးတက်နေအဲ့ဒါကိုဝိတကဝိသရလို့ခေါ်တယ်အကိုကအဲ့ဒါကိုသဘောကျနှစ်သက်သွားပြီဆိုရင်ဝိတကဝိသရဘာဖြစ်လာလဲပီတိဖြစ်လာတယ်ပီတိပီတိဘာဖြစ်လဲချမ်းသာတာအေးအေးချင်းအဲ့မျိုးတွေဖြစ်အဲ့ဒါကိုပြောတာပေါ့နော်ဦးဇင်းတို့ဒါဆရာတော်ဘုရားကြီးပြောပါလိမ့်မယ်နောက်ရလို့ဇန်ဆိုတာကတခြားအာယုံတစ်ပါးစီကိုစိတ်မသွားတော့ပဲတဲ့သူ့အာယုံမှာသာစူးစိုက်တက်ဝင်ပြီးပြင်းငိမ့်နေတဲ့သဘောပါပဲတဲ့အဲ့ဒီဇန်ကတုတ်တန်ဤအညာ၄မျိုးရှိတယ်တဲ့၁အာယုံပေါ်လာအောင်ကြံတဲ့ဝိတက်ပေါ်လာတဲ့အာယုံကိုအမှန်သုံးသက်ဆင်ခြင်တဲ့ဝိစာရနှစ်သိမ့်ဝမ်းမြောက်တဲ့ပီတိစိတ်ရွှင်လန်းချမ်းသာတဲ့ဒုက္ခစူးစိုက်တည်ငြိမ်တဲ့ဧကဂတာခေါ်တဲ့တမာတိဆိုတဲ့အဲ့ဒီဇန်အင်က၅ပါးအပေါင်းကိုပထမဇန်လို့ခေါ်တယ်တဲ့ပထမဇန်ပေါ့နော်နံပါတ်1ဝိတက်ဝိสารာကင်းပြီတော့တဲ့ဝိတက်ဝိสารာမရှိဘူးပေါ့နော်ဒုတိယဇန်မှာကျတော့ဝိတက်ဝိสารာကင်းပြီတဲ့ပီတိရဲ့ဒုက္ခရဲ့ဧကဂတာဆိုတဲ့အဲ့ဒီဇန်အင်က၃ပါးအပေါင်းကိုဒုတိယဇန်လို့ခေါ်တယ်တဲ့နံပါတ်3ပီတိမပါပဲတဲ့ဒုက္ခဧကဂတာဆိုတဲ့အဲ့ဒီဇန်အင်္ဂါနှစ်ပါးအပေါင်းကိုတတိယဇန်လို့ခေါ်တယ်နံပါတ်၄ဒုက္ခမပါပဲဥပေက္ခာနဲ့ဧကဂတာဆိုတဲ့ဒီဇန်အင်္ဂါနှစ်ပါးအပေါင်းကိုစတုထဇန်လို့ခေါ်တယ်တဲ့အဲ့ဒီဇန်အင်္ဂါ၄ပါးကရူပဝဆရအရူပဝဆရခေါ်တဲ့လောကီဇန်လည်းရှိတယ်အရိယာမစိမ့်နဲ့ရှင်တဲ့လောကုတ္တရာဇန်လည်းရှိတယ်တဲ့အဲ့ဒီလောကီလောကုတ္တရာနှစ်မျိုးတည်းမှာလောကုတ္တရာဇန်တမာတိကတော့အရိယာတမာတမာတိမကင်အစစ်ပဲတဲ့လောကီဇန်တမာတိကတော့ဝိပဿနာဤအခြေခံဖြစ်ရင်တော့တမာတိမကင်စည်ရင်ဝင်တယ်တဲ့ဝိပဿနာအခြေမခံရင်တော့မဝင်ဘူးလို့ဆိုတာပေါ့နော်လောကီပဲပေါ့လောကီဇန်တွေကဥစဉ်တို့အမြဲဘူးလို့ဆိုတာပေါ့နော်ဒါပေမဲ့ဒီဥစဉ်တို့ဟိုးအရှိဘိုင်းမှာပြထားတယ်လေအရှိဘိုင်းမှာဗာလဲအာဒီရှိတော့ကဇံရတဲ့ယသိကြီးတွေဦးဇင်းတို့ဒီမှာအစာပိုင်းမှာဗာယသိကြီးနှစ်ယောက်လဲမြတ်စွာဘုရားသူတို့စီမှာနီးခံလာတာလောကီဇံတွေရတယ်လေဥဒကယသိနဲ့ဥဒကနဲ့အလာရာအာရာယသိနဲ့အလာရာယသိကြီးသူတို့ကဘယ်ဘုံရောက်သွားလဲဆိုတော့ပြမပြမဘုံမဘုံတော့ဟုတ်တယ်အရူပဘုံအရူပအရူပဆိုတော့ဘာမှရှိရရုပ်မရှိရုပ်မရှိဒီမြန်မာကြီးတွေဘာလဲရုပ်မရှိဘူးဆိုတော့ဒီရုပ်တွေရှိလို့သွားခြင်းလာခြင်းနဲ့စိတ်တွေရှိတယ်စားခြင်းနဲ့စိတ်တွေရှိတယ်ဆိုမရှိအောင်မကောင်းဘူးဆိုတော့ရုပ်မရှိရသေးတဲ့ယောက်ကဟိုရုပ်မရှိဘူးဒီလိုပဲဆိုကြပေါ့နော်အဲ့တော့အဲ့ရသေးကြီးတွေဟာတဲ့တေကန်နီးရောက်လို့ရှိရင်တဲ့ဝေဒနာတွေဖြစ်လာလို့ရှိရင်အခန်းစားဟိုသူတို့ကလွတ်လွတ်သွားတာပေါ့နော်ဝေဒနာကတော့ဥစဉ်တို့အကုန်လုံးခံစားတာပေါ့နော်ဘာလဲဆိုတော့ဒီယဟန္တာလည်းခံစားတယ်ဝေဒနာကတော့ယဟန္တာကြီးလည်းခံစားတယ်ဥစဉ်တို့ဒီအဟွာမှာမိလိန္ဒပညာမှာရှိတယ်မိလိန္ဒမင်းကြီးကရှင်နာဂသိန်ကိုမေးထားတာရှိဘာမေးထားလဲဆိုတော့အရှင်မရတဲ့ဒီယဟန္တာတွေရောဝေဒနာခံစားလားတဲ့ဒီတဲ့ခါခံစားရဲ့ဝေဒနာကိုခံစားတယ်မခံစားတဲ့ဝေဒနာကိုမခံစားဘူးတဲ့ခံစားတဲ့ဝေဒနာကဘလို့ဟာလဲလို့ခေါ်တယ်။ဟုတ်တာပေါ့မြတ်စွာဘုရားရဲ့ဟိုမှာလေအမ်ဒီဝဒကကြောင်းနဲ့ပြစ်လိုက်တဲ့ခါကျတော့မြတ်စွာဘုရားခြေမတော်မှာထိပ်ပြီးတော့ဇီဝကနဲ့ဖွဲ့ပေးရတယ်လို့ဆိုတယ်မို့လား။ခြေမ
ဒါတွေဟာဝေဒနာတွေမဖြစ်ဘူးလားဖြစ်တာဖြစ်တာဝေဒနာမျိုးဖြစ်တာသနပါဒီကကာယကဝေဒနာဖြစ်တယ်ဘုရားလည်းကာယကဝေဒနာတွေဖြစ်တယ်ဒါပေမဲ့စေတသိကဝေဒနာစိတ်ခံစားမှုရှိတာရှိဘူးမရှိဘူးအဲ့တော့ဒါကြောင့်မို့ तू ကခံစားတဲ့ဝေဒနာကိုခံစားတယ်မခံစားတဲ့ဝေဒနာကိုခံစားဘူးဟုတ်တာဟိုဒီကမကြီးတို့ဥစဉ်တို့ပုထုဇဉ်တွေဘာတွေကတော့နှစ်ခုလုံးခံစားတာကိုစိတ်ဝေဒနာပို့ဆိုးတာပေါ့ဟုတ်လားဟာပိတ်မှန်တာပေါ့ဒါကိုမဖြစ်အောင်ကျင့်နေတာမလားကိုဒါနာရေးစိတ်မနာပါစီမဲဆိုတော့ကျင့်နေမလားတကယ်လုံးနာနေလို့ကတော့ဘယ်တော့မှတက်တော်မှာမဟုတ်ဘူးအဲ့တော့ဦးဇင်းတို့ဒီမှာလည်းပဲဘာလဲဆိုတော့အဲဇန်ငါနှစ်ပေါင်းပေါင်းကိုသရုတ်ဒဇန်လို့ခေါ်တယ်အဲအတ္တတမာတိလောကီဇန်တမာတိအဲအဲ့ဒီလောကီဇန်နေထွက်ပေါ့အပြင်ဒေါဂီဇံတမာတိကတော့တဲ့ဝိပဿနာအခြေခံဖြစ်ရင်တော့တမာတိမကင်စရင်ဝင်တယ်တဲ့ဇံမရပဲဝိပဿနာမရှိကောင်းမှုတယ်ဒါအမေးပေါ့နော်ခေါင်းစည်းပေါ့ဒီဖွင့်ပြပုံကိုအကြောင်းပြုပြီးတော့အတချို့ကတဲ့ဇံတမာတိကိုရမှစိတ်တဝိသုဒ္ဓိပြည့်စုံပြီးတော့ဝိပဿနာရှုကောင်းတယ်ဇံတမာတိမရရင်စိတ်တဝိသုဒ္ဓိမပြည့်စုံတဲ့တော့ဝိပဿနာရှုလို့မဖြစ်နိုင်ဘူးလို့ဒီလိုပြောဆိုနေကြတာတွေလည်းပဲအနှဲငယ်ရှိတယ်ခါကတော့တစ်ဖက်သက်ကြာလွန်တဲ့အတွက်အယူဆွဲပါပဲတဲ့ဇန်ဤအနီးကပ်ဖြစ်တဲ့ဥပ္ပဇာရတမာတိလောက်ရရင်နိဝရဏကိလေသာတွေကင်းနေတဲ့အတွက်ဒီဥပ္ပဇာရတမာတိဖြင့်စိတ်တဝိသုဒ္ဓိပြည့်စုံကြီးတဲ့ဝိပဿနာရှုကောင်းကြောင်းနဲ့ထို့သို့ရှုခြင်းဖြင့်အရဟတဖို့ထိရောက်နိုင်ကြောင်းနဲ့ရောက်ဖို့သူတွေလည်းများစွာရှိကြောင်းဝိတ္တုတိမကြံစသည်ဖြင့်အထင်ရှားပြဆိုထားတာတွေရှိတယ်တဲ့ဘုရားဟောတုတ်တန်ပါဠိတော်များလဲဥပ္ပဇာရတမာတိလောက်တာရနိုင်တဲ့ဣရိယပဌရှုနီစသည်ဖြင့်နဲ့အရတ္တဘုထိရောက်နိုင်ကြောင်းတဲ့မဟာသတိပဋ္ဌာနာတုတ်မှာအထင်ရှားဟောတော်မူခဲ့တယ်တဲ့အင်္ဂုတ္ထပါဠိဒုတိယအုပ်295တဲ့အနုတ္တိဌာနာတုတ်၌တဲ့ဘုရားကုံစတိကိုရှုစင်ကျင်၍ဖြစ်သောတမာတိအခြေခံဖြစ်ပင်တဲ့ဧဝမိတ်စေဧဝမိတကစ္စေတဲ့တတ္ထာဝိတုဆန္တိဟုတဲ့ဉာဏအထိဖြစ်နိုင်ကြောင်းဟောတော်မူတယ်တဲ့တမ္ပဇင်ညာပိုင်းအဖွင့်ထက္ကရာတို့၌လည်းပဲဘုရားကုံတန်ခါကုံအာယုံရှိတဲ့ပီတိဖြစ်စေပြီးလင်ယင်းပီတိကိုပင်ကုံသွားသည်ပြတ်သွားသည်ဟုသုံးသက်လျက်အရတ္တဖို့သို့ရောက်နိုင်ကြောင်းအတိအကျပြဆိုထားတယ်တဲ့နောက်ပြီးတော့မြတ်စွာဘုရားဟောတဲ့တရားကိုနာနေရင်နဲ့ပိန်တန်းကလေးများစွာအရထဘုတရားကိုရကြတယ်လို့ဆိုရမှာဇံရတဲ့ပုံကိုယ်တွေကြီးမဖြစ်နိုင်ပါဘူးတဲ့ဟုတ်လားဇံမရဘဲနဲ့လည်းရတယ်လို့တချို့ကလည်းဇံရမှရတယ်လို့ဆိုလို့ကိုဦးဇင်းတို့ဒီဓမ္မစကြာမြတ်စွာဘုရားဟောတာကပထမရက်ဟောတယ်နော်ဘယ်နှရက်ဟောလဲ9ရက်ဟောတာ9ရက်9ရက်ဟောတဲ့ခါကျတော့ကုတင်ညာဘုန်းကြီးနောက်ရက်ကျတော့ဦးဇင်းတို့ပထမဓမ္မစကြာတရားကိုခေါ်လိုက်ခေါ်လိုက်ပြီးတော့အဲ့မှာဦးဇင်းတို့နတ်ဘလူးကြီးနှစ်ယောက်တယောက်ပေါ့နော်တင်မတင်မသာတာဂီရိနတ်သားနဲ့ဟေမာဝတ္တနတ်ဟေမာဝတ္တသူတို့ကယင်ဘဝတော့ငကသပဘုရားရှင်လက်ထက်တော်ကဘုန်းကြီးသာသနာပိုင်ဘုန်းကြီးနှစ်ပါးဖြစ်ခဲ့တာပေါ့နော်ဒီဘဝမှာနတ်ဘလူးကြီးတွေဖြစ်တာသူတို့တရားတော်ရှိကြပါတယ်ဟုတ်လားအဲယင်ဘဝကတရားအထုံနေလဲအများကြီးပါခဲ့ကြတယ်ဆိုတော့ဘာပြောလဲဆိုတော့မင်းမထူးဆန်းနေရှိရင်လည်းငါစီလာငါထူးဆန်းနေရှိရင်လည်းမင်းစီပြောမယ်ဆိုတော့ဒီဟိုကနတ်ဘလူးကြီးတယောက်ကမြတ်စွာဘုရားရဲ့တရားတွေနားနေတဲ့ခါမှာမိတ်ကောင်းဆွေကောင်းလို့ဆိုတော့မဟုတ်ပေါ့ဘုရားရဲ့တရားတွေနားနေတယ်သူကတရားကိုအာယုံမဝင်ဘူးတဲ့ဘာဖြစ်လဲဆိုတော့ငါတငယ်ချင်းငါတငယ်ချင်းတရားကိုနားရရင်ကောင်းပါပဲကောင်းပါပဲဆိုတော့ဘာတရားမှမရမရတော့ဟိုဓမ္မစကြာလဲဟောပြီးရောဘာလဲသူတငယ်ချင်းစီသွားပြီးတော့မြတ်စွာဘုရားရဲ့ဘုန်းကြီးကောင်းငင်ကနေပြောပြီးတော့ပြန်လာတဲ့ခါမှာအဲ့မှာရာဇဂျိုမြို့ရဲ့ခေါင်းမိုးပေါ်မှာလမ်းလျှောက်နေတဲ့ကာလီဆိုတဲ့အမျိုးသမီးလေးကမြတ်စွာဘုရားရဲ့ဂုံတွေကိုကြားလိုက်ဝရဏပါဗျာဝရဏပါခေါင်းမိုးပါဗျာသူကတချို့ကလည်းခေါင်းမိုးတယ်ဖြစ်နေတော့ပါပဲဘာဖြစ်လဲဆိုတော့အိန္ဒိယကသူကခေါင်းမိုးတွေပေါ်မှာသူကသွတ်မိုးတာဝရဏမြတ်ဘောသူကကြားနာလောက်တဲ့နေရာပေါ့နော်ကြားနာလောက်တဲ့နေရာသူကအိန္ဒိယမှာကဘာဖြစ်လဲဆိုတော့ခေါင်းမိုးတွေပေါ်မှာဦးဇင်းတို့ဒီသွတ်မိုးတာတွေမရှိဘူးသူကဒီလိုမျိုးအပြင်းနေရှိတာဟုတ်အဲ့ပေါ်မှာသူကလမ်းလျှောက်နေတယ်တဲ့လမ်းလျှောက်နေတဲ့ခါမှာဖျားဆိုတဲ့ဂုံလေးကိုကြားလိုက်တာ ਨੇ ဟုတ်ကဲ့သူကလည်းတော်တာဖြစ်ပါတယ်တဲ့
အဲ့ဒါပေါ့နော်ဒီမှာလည်းပဲဗာပြောလဲဆိုအဲ့ပုဂ္ဂိုလ်တွေမှာဇန်ရတဲ့ပုဂ္ဂိုလ်ရှိလားတဲ့ဇန်ဆိုတာသိတောင်သိမှာမဟုတ်ဘူးဟုတ်လားအဲ့တော့ဒီမှာဗာလဲဆိုတော့အာနောက်ပြီးတော့မြတ်စွာဘုရားဟောတဲ့တရားတွေကိုနာနေခြင်းနဲ့ဂရေသံပေါင်းများစွာမက်ဖို့တရားတို့ကိုရကြတယ်ဆိုရမှာဇန်ရတဲ့ပုဂ္ဂိုလ်တွေကြီးမဖြစ်နိုင်ပါဘူးတဲ့အများအားဖြင့်ဇန်မရတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖွယ်ရှိတယ်တဲ့ဒီလိုပုဂ္ဂိုလ်တွေမှာစိတ်တဝိတ္တုပြည့်စုံပုံကိုတဲ့ကံလစိတ်တွေမုဒုစိတ်တွေနိဝရဏစိတ်တွေဥဒကစိတ်တွေပတ္တနာစိတ်တွေတဲ့ခံကြမ်းနုညံ့နိဝရဏကင်းလျက်တက်ကြွကြည်လင်တဲ့စိတ်ရှိကြကြောင်းဖြင့်ပြပြီးတော့အဲ့ဒီအခါမှာမြတ်စွာဘုရားကသမုတ်ကံတိကကိုယ်တိုင်ထုတ်ပြတဲ့နဲ့စတုတ္တစ္ဆကထာကိုဟောတော်မူတဲ့ဖြင့်တဲ့ယင်းပုဂ္ဂိုလ်တရားသူရာသွားကြောင်းကိုထင်ရှားပြဆိုထားပါတယ်တဲ့ဒါကြောင့်သမာသမာတိဇန်အင်္ဂါ၄ပါးဖြင့်ဝေဖန်ပြတော်မူတာကိုတဲ့ဥက္ကဋ္ဌနီးဖြင့်ပြတော်စင်ကြဆိုတော်မူခြင်းဖြစ်တဲ့ဆိုပြီးတော့တဲ့ပောမကနီအာဖြင့်တဲ့တခြားပါဠိထက္ကရာတို့၌ဥပ္ပစာရတမာတိကိုလည်းပဲစိတ်တဝိတ္တုတိကိုပြီးစေတဲ့တမာတိမက်ခင်ဖြစ်တယ်လို့ယူဆတင်ပါတယ်တဲ့အဲ့ဒီဥပ္ပစာရဆံဟာလည်းပဲနိဝရဏကိုကင်းစေခြင်းအဖြစ်နဲ့ပထမဇန်နဲ့တူပါတယ်တဲ့ဝိတကဝိသရာပိတိဒုက္ခဧကကတာဆိုတဲ့ဇန်အင်္ဂါ၅ပါးရှိခြင်းတူတူပါတယ်တဲ့ဒါကြောင့်ဥပ္ပစာရတမာတိအစတုနှစ်ပါးလုံးပင်ပထမဇန်ထဲ၌အောမကနီးအပြင်မြတ်စွာဘုရားကထည့်သိမ့်၍ဟောတော်မူခဲ့တယ်လို့ယူဆရပါတယ်တဲ့ဇန်ဆိုတာကအာယုံကိုစူးစိုက်စိုက်စိုက်စူးစိုက်တဲ့သဘောပါပဲတဲ့ခွတ်တဲ့ဝင်တဲ့အစရှိတဲ့တမထနမိတ်အာယုံကိုစူးစိုက်ပြီးရှုတာကတမထဇံပဲတဲ့ယုံနံတို့ဤသဘောလက္ခဏာအိစဒုက္ခနတ္တလက္ခဏာတို့ကိုရှုပြီးတော့သိတာကဝိပဿနာဇံပဲတဲ့တမထနဲ့ဝိပဿနာပေါ့နော်ဦးဇင်းတို့ငငယ်တုန်းကတော့ဗာလဲဆိုတော့နိဝရဏကိုငြိမ့်စေချောင်းဖြစ်တဲ့နိဝရဏကိုငြိမ့်စေတာဗာလဲတမထအိစဒုက္ခနတ္တကိုရှုတာကဝိပဿနာအဲ့အဲ့တော့နေသဒုက္ခနတ္တလက္ခဏာတို့ကိုရှုပြီးသိတာကဝိပဿနာဇံပဲတဲ့သမထနဲ့ဝိပဿနာလည်းဒီလိုနည်းနည်းမှတ်ထားမှာပေါ့နော်အဲ့ဒါကိုတူတူနဲ့မှတ်ရအောင်တဲ့ဆောင်းပုတ်စီထားတယ်တဲ့စုစိုက်သမှုကဲ့၍ရှုဇံဟုသမထဇံဝိပဿဇံနှစ်တန်ကွဲပြားသည်တဲ့တီယုံငြိမ်မြရှုနေကသမထဇံခေါ်သည်တဲ့လက္ခဏာ3ရက်ရှုသိမှတ်ဝိပဿနာခေါ်သည်တဲ့ခဏိကဥပ္ပစာအပ္ပနာ၃ပြာတမာတိ क्वे ပြာတည်တဲ့အဲ့ဒါတွေကိုဆိုရမယ်တဲ့ကဲဦးဇင်းတို့ဒါလေးဆိုပြီးတော့အာနည်းနည်းဒီကတော့သိမ့်ကြတာပေါ့နော်ကဲဦးဇင်းတိုင်ပေးမယ်ပေါ့နော်ဒါလေးလိုက်ဆိုလိုက်ပေါ့နော် suicide the move suicide the move ကာယွေရှုကာယွေရှုဇံဟုခေါ်တော်သည်တံခေါ်ဝေါ်ကြီးပထမဇံပထမဇံဝိပဿဇံဝိပဿဇံနတ္တံ क्वे ပြသည်နတ္တံ क्वे ပြသည်ဤငြိမ်ယုံမြဤငြိမ်ယုံမြရှုနေကရှုနေကသမထဇံခေါ်သည်တဲ့သမထဇံခေါ်သည်လက္ခဏာ3ရက်လက္ခဏာ3ရဲ့ယုတိမှတ်ယုတိမှတ်ဝိပဿံခေါ်သည်ဝိပဿံခေါ်သည်ခဏိကဥပ္ပစာခဏိကဥပ္ပစာအပ္ပနာအပ္ပနာသုံးပြသမာဓိ क्वे ပြသည်သုံးပြသမာဓိ क्वे ပြ क्वे ပြသည်ကဲဦးဇင်းတို့နောက်တစ်ခေါက်ပူဇော်လိုက်ကြတာပေါ့နော်စူးဆိုင်မှုSuicide the move. Kaiwe shu. Kaiwe shu. Zanhu khawo di. Zanhu khawo di. Patama zan. Patama zan. Tamatha zan. Tamatha zan. Vipa zan. Vipa zan. Natan kwe pya di. Natan kwe pya di. Inyin yong mya. Inyin yong mya. Chu ni ga.ညနေကသမထဇံဟုခေါ်သည်သမထဇံဟုခေါ်သည်လက္ခဏာ3ရက်လက္ခဏာ3ရက်ယုတိမှတ်ယုတိမှတ်
Vipassan khodi. Vipassan khodi. Kanika ubaza. Kanika ubaza. Abana. Abana. Tongya tamadi kwebyadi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 . Ada uzen odi tamadi lido biyong sulaim na uzen. Sambo yare tamadi tombarega kanika tamadi suragare tamata kamata ayongu shuzen ubezala tamadi napshede miga adodan seiti nyene tamadi ne ubezana tamadi go surababe adi napare malebe ubezana tamadi garo niwurana kila tarigo kinye sejin pin ubezara tamadi ne Lekana do that to Erago, Ubezara Tamadi Lule Core, the Eddie a Jungle. Putting up Samyana, the Tayang Azangam of Yoga Bibavi, the Eddie Wibatana Kaniga Tamadiha, a two Akaunekha, Abanatamadi Lubin, the Seku, Gong Gongji, Dini on Tana Yon, the Dibetan Yogi, the Makudri Api, Tinsha Nibare, the Guide, the Ato de Kamatuvali. Kajang, a widow demet Mahadiga, but Madre. Tonya Liz and Kaniga, say the Gagada Hudima, a Pikai Pikai. Kanamia di do, we better not the Madi, Mame E, the Yen, we better not the Madi, Kaniga the Madi, shoot the at the Jona Ayo night. Abia Chamashiva, Tamudi do, Tijibo, a Chenya Apian, deserted Chenilian, a Sanjan Bakilida, Maluamo ninety Piri, Abanas and Yoni the Ghetto, the Seiko Malo Shah, Tanaim Be Ilu, Yasu Tare, Daja. Mayo, Poya, Ubadana, a logo, the Ato Lure Boguria, Swanai Mamu, the San Inga, Leva Rega, the Baba go pissy, Nabadoma, Leva go pissy, Ya on Ato Yame Jabido, Nine on Lila Yame, San Yao, Armato Yen, the San E and Ni Ubezara Tamadi, Ya on Ato Yame, the Mabo Leva Zara, Yonangasabi, Ubadana shoot at Boguzo, you know. Ubezara tamadi lobi niuranarego nyense nine that we better not caniga tamadi bizon the yame eddi caniga tamadi gong gong bizon nekama shuma dine shonan nabago quecha tide nama ruba brace da nyanga sabi we better not nyani ascendine chibo lava lay made tajo eddi we better not caniga tamadi ne ubezara tamadi do gulebe tamadi makin lo Mayame, the Tamadi Megan, a jonga, a door bizum dobabi, Yaku, Tama, Dinya Megangu, Subame, the error, the little Tama Megan, Dinya Megan, I don't know the Bama Dora, Tatamadi Megan, Bidwabi, no? Get within the Yale now, Mazda, not the Bama, the Madati Megan, but not the Madati, so you know, Bidwabi, Dinya Megan, not the Pita Madi, Dinya Bidwabi. Chain letter of Konga is the Boda than a seed and data to Donya use of Biro. Danger, no? Boda, ตามมาดูอีกแต่ตัวเดิมเสียจ้ะเตยอารมณ์เนี่ยกูยุบพระปูโซยาตอกุตุกันสิรณาบ้องโนจองแม่ญันปุญญ์ญะไนบันอีก้าวเม็ดตออถอบปัดขึ้นจะบาสิขึ้นเสียไปรอพี่ได้สุเมติ